ဒီဗီဒီယိုမှာတော့ COVID-19 နဲ့ပတ်သက်တော့ရောဂါလက္ခဏာများအတွက် Telegram မှာဖွင့်လှစ်ထားသော COVID Online စီကံနဲ့ COVID-19 မြန်မာချက်ပေါ်တွင် Telegram ကိုအသုံးပြုပြီးစီကံပြနည်းကိုပြပေးမှာဖြစ်ပါတယ်။ Telegram မှာရင် COVID-19 Online စီကံပြသရန်ပထမဦးစွာ Telegram account တစ်ခုရှိဖို့လိုအပ်ပါတယ်။ Telegram account မရှိသေးပါကအကောင့်ဖွင့်နည်းကိုလည်း Telegram အသုံးပြုနည်းဗီဒီယိုမှာတစ်ဆင့်ကြည့်ရှုလည်နာနိုင်ပါတယ်။ Facebook မှာ Telegram မှာ page ကိုရှာပြီးတော့ရိုက်ထည့်လိုက်ပါ။message ကိုရောက်ပြီဆိုရင်တော့ message ကိုနှိပ်ပါ telegram မှာ chat box ကိုရောက်ပြီဆိုရင်တော့ get started ကိုနှိပ်လိုက်ပါ telegram မှာဘာမှစာပြန်ပို့လာပါက covid စေကံပြရန်ကိုရေးပြီးနှိပ်ပါ covid စေကံပြရန်ကိုနှိပ်ပြီးပြီဆိုရင်တော့ covid-19 မြန်မာ chat box ရဲ့ message box ကိုရောက်သွားမှာဖြစ်ပါတယ် start ကိုနှိပ်ပါ chat box မှာစာပြန်ပို့လာသည်ကိုခေတ္တဆောင်ဆိုင်ပေးပါနာမည်မရလူသုံးဝင်ဆောင်မှုကိုရွေးချယ်ပါ COVID-19 နဲ့ပတ်သက်သောရောဂါလက္ခဏာများအတွက်စီကံပြလိုပါကနံပါတ်1ကိုရွေးချယ်ပြီးနှိပ်ပါ COVID-19 ကာကွယ်ဆေးနှင့်ရောဂါဆိုင်ရာဗဟုသုတများကိုသိရှိလိုပါကနံပါတ်2ကိုရွေးချယ်ပြီးနှိပ်ပါလုံနာအသည့်ဖြစ်ပါကလုံနာအမှတ်ပေးရှာ ID နေရာတွင်မရှိကိုရွေးပြီးနှိပ်ပါထို့နောက်မေးခွန်းများကိုပြည့်စုံစွာဖြေပေးပါမေးခွန်းများကိုပြည့်စုံစွာဖြေပြီဆိုရင်တော့ view ray တွင်ပါသည့်အတိုင်းတယ်လီချမ်းမှပမာစာပို့လာပြီဆိုရင်လူနာဆိုင်ရင်တွင်းမီကိုနှိပ်ပါသွင်းမိကိုနှိပ်ပြီးလျင် Telegram မှာဘက်မှမကြခင်တွင် response accepted ဆိုသောစာကိုပြန်ပို့ပါလိမ့်မည်ထို့နောက် Telegram မှာဘက်မှ Luna အမှတ် patient ID ကိုပို့ပါလိမ့်မည်အေ Luna အမှတ်ကိုမှတ်ထားပေးပြီးတစ်ကိုရိုက်ထည့်ပါစေခံပြရန်ကိုနှိပ်ပါကလပ်ပြီးပို့လာသော link ကိုနှိပ်ပါက COVID-19 Telegram channel တစ်ခုသို့ရောက်သွားပြီဖြစ်ပါတယ်ဤရင်စေကံပြခြင်းကြောင့်မိမိဤလူနာအမှတ်ကိုပြောပြီးစေကံပြနိုင်ပြီဖြစ်ပါတယ်